အားလုံးပဲမင်္ဂလာပါရှင်။ Oreo Boss မြန်မာ Channel ကနေကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့စာရေးဆရာမောက်ထွန်းသူဖာသာပြန်လာတဲ့အချင်းဆန်အပိုင်း၈ကိုတက်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။စာရေးဆရာမောက်ထွန်းသူကိုလည်းလေးစားစွာခါရဝပြုလိုက်ပါရဲ့ရှင်။အခန်းဆက်နှစ်ထိုချိန်တွင်ကောင်စစ်ဝင်ဟာရင်ဘရန်ဒီသည်သူ့အိမ်၌ပေါ်ပေါက်နေသည့်အဖြစ်ပြက်များကိုလုံးဝမသိဘဲဘာစီလုနာမြို့ပဟူဘူတာ၏သို့ဆိုက်ရက်သည့်အရှေ့ပိုင်းဒေသသွားမီးရထားပေါ်မှသူ့လက်ဆွဲတစ်တာကိုဆွဲ၍ဆင်းလာသည်။သူသည်တညံ့ညံ့တဆဆဩဟစ်နေကြသောမီးရထားအလုသမားများကြားမှတိုးဝေကအစ္စတာစီယွန်ဟိုတယ်ဘက်ထွက်ရာမီးရထားခုံတရာ၏အတိုင်းနှင့်မြတ်စွာလျှောက်လာသည်။ပြင်းထန်ပြင်းထန်ဖြစ်နေသောဟိုတယ်စရေသည်သူ့အတွက်ဒုတိယထပ်မှအခန်းတစ်ခန်းကိုပေးသည်။အခန်းမှာစင်ဝင်ဘက်မျက်နှာပြူရာသည့်အခန်းဖြစ်၍အခန်းကမဟုတ်ပေ။သူ့ငခုံမူလစိတ်အတိုင်းဆိုလျှင်ဤခန်းမျိုးကိုချပေးပါကတော့ပွားမည်ဖြစ်၏။ချပေးသူစိတ်ရင်းနှင့်လည်းအကြီးအကျယ်စကားများကြမည်ဖြစ်၏။သို့တော်လည်းအခုတစ်ချိန်တွင်မူသူသည်စိတ်ရင်းနှင့်ဖက်ပြိုင်၍ပြောတော့ပဲချပေးသည့်ခန်းအုံးမင်းရွှော့ရွှော့ရှူရှူလက်ခံလိုက်သည်။အမှန်တော့သူ့မှာတွေးစရာရရှိနေ၏။တွေးစရာများရှိနေချိန်တွင်တိတ်တဆိတ်ရှိမည့်အခန်းမျိုးကိုသာရချင်နေ၏။ထို့ကြောင့်သာစီးချပေးသည့်အခန်းကိုမငင်းမဆန်လက်ခံခြင်းဖြစ်လေသည်မက်ဒရီမျိုးမှထွက်လာခဲ့စဉ်ကသူစီးလာသည့်ယထာရဲမှခီးသည်များဖြင့်ကြက်သိမ့်လျက်ရှိသည်ဘာကူးမှအေးအေးစီစီစဉ်စားတွေးတော့ဖို့အချိန်များသူတရားထွေးစကားပြောဖို့မရှိဘဲငူငူထိုင်ရလိုက်ပါလာခဲ့ရ၏သို့တော်လည်းသူရင်ထဲတွင်တနုံနုံဖြစ်ပေါ်လျက်ရှိသောမခန့်ကျင်စိတ်ကြောင့်တလန်းလုံးမျက်မှောက်ကျုပ်ခါအန်တကြိတ်ကြိတ်ဖြစ်လာခဲ့ရလေသည်ညစာစားတော့မလားစီညောသူခန်းသို့လိုက်ဖို့သောဟိုတယ်အလုပ်သမားကမေးသည်ဘရန်ဒီမှာသူ့အတွင်းနှင့်သူခေါင်းလျှော့လျက်ရှိသည့်ဖြင့်ဦးကြောင်ကြောင်မျက်နှာပိတ်ဖြင့်မေးသူကငြိမ့်ကြည့်မိသည်ထို့နောက်မနက်စာစားပြီးကလေးကအခုချိန်ထိနောက်ထပ်ဘာမှမစားရသေးသည့်သူ့ဖြစ်ကိုသတိရလာသည်ဩဟုတ်ပြီတခုခုယူခဲ့ကွာဘာပဲဖြစ်ဖြစ်ပေါ့ကော်ဖီနဲ့အပောင်ချာဟုတ်ကဲ့ခမရထိုလိုနောက်လည်ပြီးထွက်သွားကမှဘရန်ဒီသည်တစုံတရာကိုသတိရပြန်သည်နေဦးမင်းကျင်းနေရုံကိုသွားပြီးကျင်းနဲ့တဆောင်ရိုက်ပေးစမ်းသူသည်ဇပွဲပေါ်၌အသင့်ရှိနေသည့်ကျင်းနံပေါ်ဆာဆာရွက်ကိုဆွဲယူလိုက်သည်ဂရိစီယာကာဇာရီဇာဂေဟာစန်ဂျော်ဂျီမနက်ဖြန်အင်္ဂါနေ့နဲ့နက်8:45စန်ဂျော်ဂျီဘူတာမှာကားနဲ့ဆောင်နေဟာရီတန်ဘရန်ဒီသူသည်ပုံစံပိုင်းဖြစ်ဖြစ်ယူပြီးအလုသမားလက်သို့လှမ်းပေးသည်ပြီးတော့မင်းစိတ်ဆိုးစိတ်လေးတန်အပြည့်ဖြင့်လှမ်းပါသည်ဒီကျင်းနံကိုချက်ချင်းရိုက်ပို့ပေးဖို့ပြောမနေ့ဖန်မနေ့6:00တိတိမှငါ့ကိုပြန်ဆက်သွယ်လို့ဖို့လေးမှာခင်အလုသမားကဥကောင်းအတာကလေးညှို့လိုက်သည်ကောင်းပါပြီခင်ဗျာတကားပိတ်သွားသောအခါဘရန်ဒီသည်အခန်းထဲ၌ခောက်တော့ခောက်ပြန်လန်းသလားသည်လက်သည့်နှစ်ဖက်ကိုချစ်ချစ်ပအောင်ဆုပ်ထားသည်ချစ်မနိုင်ခင်မရဖြစ်လွန်သောစိတ်ကြောင့်သူ့မျက်ခုံးနှစ်ဖက်သည်တွန့်လျက်ရှိသည်သူတို့အနေဖြင့်သူ့ကိုခုလိုလိန်လေလှည့်ပြားခဲ့ကြသည့်အချိန်မှမှမရင်မတွေ့နိုင်တာကိုရှိခဲ့ပြီအခုလိုစာမျိုးကိုအခုလိုလေးတဲ့မျိုးနဲ့ရေးပြီးကျမကြီးကချက်ကလေးလှည့်စားသည့်ပေါက်မျိုးမကြာခဏချိုးခဲ့ကြ၏သူကတော့ထုံးစံအတိုင်းစည်ရေးပုံလေးတဲ့ဖြင့်အချင်းတွေကိုဆက်ဆက်၍တွေးခေါ်ဆုံးဖြတ်မိခြင်းသာဖြစ်အခုသူရခဲ့သည့်စာပေါ်တွင်ယုံကြည်စိတ်ချခဲ့မိခြင်းအတွက်သူကိုယ်သူအပြစ်တင်မှုတော့မလို့ဟုထင်မိသည်ဒီတော့ပင်ဖြစ်စေသူကိုယ်သူဒေါသတော့ဖြစ်မိသည်မခန့်ချင်စိတ်လည်းဖြစ်မိသည်ရှက်လဲရှက်၏သူ့အနေဖြင့်ဘာကြောင့်သူတို့အပေါ်မှာမြကန်းတစေမကြောက်ယုံကြည်မှုမျိုးထားခဲ့ရပါသနည်းဖြစ်ပြီးခဲ့သမျှကိုပြန်၍စဉ်းစားလိုက်တိုင်းသူမထွက်လာမီကဘာတန်နှင့်သူ့သားနီကိုလတ်စတိုကပြောခဲ့မိသည့်စကားများကိုသတိရသည်ထိုစဉ်ကမစစ်မကြင်ပြောခဲ့မိသောစကားများမှာမျှော်လင့်ချက်အပြည့်နှင့်ဖြစ်သည်သို့တော်လည်းမျှော်လင့်ချက်အားလုံးသည်လေထဲတိုက်ရင်စောက်တည်နေဖြစ်ခဲ့ရလိမ့်မည်ဘာတန်သတိရမိသည့်ဆိုလျင်ပင်သူတကိုယ်လုံးမှအနေရထိုင်ရခက်သည့်အထိချွေးပြန်လာသည်သူသည်အပြင်းထန်လှုပ်ရှားနေသောစိတ်ကိုကြိုးစား၍ထိနေရသည်အခန်းနေရန်ပေါ်မှမှန်နေတွင်သူကိုယ်သူပြင်ကြည့်မိသည်ခီးပင်မဲ့ခြင်းနှင့်ဆင်းရဲစိတ်ချုပ်ခြင်းတို့ကြောင့်သူမျက်နှာမှများစွာအိုစားကြလျက်ရှိသည်ဤကြားထဲတွင်မုတ်စိတ်မွေးများမရေရသည့်ဖြင့်ပိုရကြည့်ရဆွလျက်ရှိသူသည်လက်ဆွဲအိတ်ကိုဖွင့်ပြီးရေချိုးကန်သောပစ္စည်းများကိုထုတ်ယူလိုက်သည်ထိုနာရေချိုးကန်နဲ့သဝင်းသည်ရေချိုးရင်နှင့်မုတ်စိတ်မွေးနှခမ်းမြများရေးလိုက်ပြီးရေချိုးကန်အတွင်းရှိရေ၌အချိန်အတန်ကြာမြတ်စိန်ကကိုစိတ်နှစ်ပါးလန်းဆန့်ကြည့်တင်သွားအောင်အထောက်သည်ပြင်သို့ရောက်သောအခါရေချိုးကန်ဝိယုံကြီးနှင့်ပင်အစားအသောက်များတင်လာသောတကားအနီးမှဆေးရေးဇပွဲတွင်ထိုင်နေသည်ကော်ဖီနှစ်ခွက်ကိုဇက်တိုက်တောက်ချလိုက်ပြီးမှပေါင်မုတ်ထောပဲ၃နှင့်ဟော့ပေါင်ချက်ကိုစားသည်ဟာနေသောသူ့ပိုက်သည်ချက်ချင်းပြေသွားလေသည်
သူသည်ထိုင်ရာမှထကာလူခေါ်ခေါင်းလောက်ကျွဆွဲလိုက်သည်စပွဲပေါ်မှပုဂံများကိုလာရသိမ့်ရန်ဟိုတယ်အလုပ်သမားအားအတန်ပင်းချပေးသည်အလုပ်ပေးခြင်းသည်စပွဲကိုရှင်းလင်းတုတ်တင်ပြီးချက်ချင်းပင်ပြတ်ထွက်သွားပြီအခန်းထဲတွင်သူတရားထိုက်ကြင်ရခဲ့ပြန်သည်သူကတော့သူ့အတွင်းနှစ်သူချခဲ့ရသည်သူတိတ်ခါအတွက်သူစိတ်မှပူလောင်ပြပြစေတင်ထားသည့်စာရေးဆက်ကူတစ်ထပ်ကိုဆွဲယူသည်မှင်တံကိုလှမ်းကြိုင်သည်ပြီးတော့ဆက်တဆောင်ကောက်ရသည်အစ္စတာစီယွန်ဟိုတယ်ဘာစီလိုနာမြို့တနင်္လာနေ့ည7နာရီခွဲချစ်လာစွာသောဟေလီဗီရင်ဖွင့်ခြင်းနဲ့ဆန္ဒပြင်းပြလွန်းနေတဲ့အတွက်ဒီဟိုတယ်ကနေဒီစာမြည်လိုက်ရပါတယ်ကျွန်တော်ရဲ့ခင်မင်းရင်းနှီးရဲ့မိတ်ဆွေတို့အနေနဲ့ရောကျွန်တော်ရဲ့ကျန်းမာရေးကိုကြီးစောင့်ရှောက်ပေးတဲ့ဆရာဝန်တယောက်အနေနဲ့ပါကျွန်တော်ရဲ့ပြည်ထနာဝေဖန်သုတ်သက်ပြီးအကြံဉာဏ်နဲ့အကူအညီပေးစေချင်ပါတယ်ကျွန်တော်ရဲ့ဝန်ထမ်းဘဝတစ်လျှောက်လုံးမှာဘလောက်အထိမတရားသဖြင့်အလုပ်ခံခဲ့ရတယ်ဆိုတာခင်ဗျားအသိဆုံးပါအထူးတလဲချက်ထွင်ရင်းနေဖို့မလိုပါဘူးဘလောက်ပဲမတရားလုပ်လို့ကျွန်တော်ကတော့ကျွန်တော်ရဲ့ခုံသိက္ခာကိုထောက်ထားတဲ့အနေနဲ့စိတ်ရှည်ရှည်ထားပြီးအောင်ရည်တည်ခံလာခဲ့ပါတယ်ဒါကိုလည်းခင်ဗျားအသိပါကျွန်တော်ရဲ့စိတ်ရှင်မှုနဲ့သိခံနိုင်မှုအတွက်ခမည်းကတော်မှကျွန်တော်ကိုမကြထုတ်ပြီးချီးမွမ်းခဲ့တာခမည်းသတိရအောင်ပါလွန်ခဲ့တဲ့လတွေကကျွန်တော်ရေးခဲ့တဲ့စာရေးထဲမှာတော့စတာဘရာဘာမျိုးကိုကျွန်တော်မကြခင်ကပြောင်းရွှေ့ရပါခဲ့ကြောင်းအဆင်ပြေပြေနေထိုင်သွားနိုင်ဖို့အတွက်တအားသိပြီးကြိုးစားလုပ်ကင်နေရရှာရေးခဲ့ပြီးပါပြီပြီးခဲ့တဲ့ပတ်တော့ကြနေကတော့မက်ဒရစ်တန်ယုံမှာတာဝန်ကျနေတဲ့ပထမကောင်စစ်ဝင်ဂျက်ဒင်းနီတရားလင်ငန်းဖြတ်သွားလို့မက်ဒရစ်မြို့တော်ကိုလိုက်လာစေလို့ကြောင်းစာရင်းမှာရေးထားပါတယ်ကျွန်တော်ဟာအစင်းစားအစင်ချင်မဲ့တဲ့လူတရားမဟုတ်ဘူးဆိုတာခင်ဗျားအသိပဲကိစ္စတစ်ခုကိုဘယ်တော့မှအလင်းစလို့ဆုံးဖြတ်တတ်တဲ့လူတရားမဟုတ်ဘူးဆိုတာလည်းခင်ဗျားသိမှာပါဘယ်လီရဲ့စာမှာပါတဲ့အရေးသားဟန်တဲ့လေကိုဖတ်ရရင်ဘသူပဲဖြစ်ဖြစ်ကျွန်တော်ကိုတင်းနေရဲ့နေရာရဖို့သိကြတယ်ကျွန်တော်ကိုရိုင်းလေအဲ့ဒါလိုပဲတွက်ခဲမိရဲ့အဲ့ဒါနဲ့ပဲကျွန်တော်မက်ဒရစ်မြို့ကိုထွက်ခဲ့ပါတယ်စနေနေ့မက်ဒရစ်ကိုရောက်သွားတော့အံ့ဩစရာအဖြစ်နေကြုံရတယ်မက်ဒရစ်မှာဘယ်လီနဲ့ချက်ချင်းမတွေ့ရဘူးရုံးပိတ်ရဲ့နှစ်ရက်အပန်းဖြေဖို့အတွက်တာမိုင်းကိုခီးထပ်သွားတယ်လို့သိရပါတယ်တနင်္လာနေ့ဘယ်လီပြန်ရောက်လာတော့ကျွန်တော်မှာပို့ပြီးအံ့ဩစရာကောင်းတဲ့သတင်းကိုကြားရတယ်ကျွန်တော်ကိုခေါ်ရာဟာယာယီတာဝန်ပေးဖို့သာဖြစ်ပါတယ်တဲ့အခုဝါဆောမြို့မှာတာဝန်ချနေတဲ့ Harvard ပိုင်းရာကို Chuck Dini ရဲ့နေရာမှာစားထုတ်ခံထားဖို့စီစဉ်ပြီးပြီ။ဒါကြောင့်မို့ Harvard ပိုင်းရာဝါဆောကမရောက်ခင်တင်းနေရဲ့နေရာမှာခိတ္တခဏတာဝန်ယူပေးပါတယ်။ဒီလိုထုတ်နှက်ချက်ဟာဘလောက်ပြင်းထန်ဆိုးရွားရဲဆိုတာကျွန်တော်ရေးပြဖို့လုံးဝမထင်ပါဘူး။ဒါပေမဲ့သူပေးတဲ့တာဝန်ကိုကျွန်တော်မငြင်းပါဘူး။စိတ်ထဲမှာမခံမရက်နိုင်လောက်အောင်ဖြစ်လွန်းတဲ့အတွက်ကျွန်တော်ရဲ့လုပ်သက်ကျွန်တော်ရဲ့လုပ်ရည်ကိုင်းရင်နဲ့အမဲဆက်မရှိခဲ့ဘူးတဲ့ကျွန်တော်ရဲ့အချင်းစာရိတ်တရှိရဲ့ challenge တွေကိုအေးအေးဆေးဆေးရှင်းပြပါရစေ။ပြီးတော့ကျွန်တော်ယာရုတုတက်ပေးရမယ့်အချိန်ကာလလွန်နေဖြစ်တဲ့အတွက်အခုကိစ္စကိုပြန်ပြီးစဉ်းစားပေးစေချင်ပါတယ်လို့ပြန်ပြောင်းမတင်ပြလိုက်တယ်။ဘယ်လီကချက်ချင်းအပြေမပေးဘူးဟာလီဗီတီလား။ခဏအကြာမှာတော့ခမင်းဟာကိုကိုကိုအတော်ထင်ကြီးရဲ့လူတစ်ယောက်ပါလားလို့ပြောတယ်။ကိစ္စဟာကျွန်တော်စော်ကားတဲ့စကားပဲအဲ့ဒီလောက်အထိစော်ကားတာကတော့လွန်အကြီးလွန်တယ်လို့ကျွန်တော်ထင်တယ်။ဒါကြောင့်ကျွန်တော်ကကျွန်တော်မှလုပ်စရာအလုပ်တာဝန်တွေစင်ဂျော်ဂျီမှာအများကြီးရှိနေကြောင်းမမမကျန်းဖြစ်နေတဲ့တာအူဆော့ဆော့ပြုစုဝါရဲ့တာဝန်ကလည်းရှိနေကြောင်းတကယ်လို့တင်းနေရဲ့ယာရုမှာကျွန်တော်ခံနာမှုမယူရဘူးဆိုရင်ပြည့်ရတဲ့တာဝန်ကိုမယူနိုင်ဘူးလို့ညင်းပယ်ရမယ့်အခြေအနေရှိကြောင်းခက်တင်တင်ပဲပြောလိုက်တယ်။ကျွန်တော်စကားလဲဆုံးတော့တခါတည်းညင်ကြသွားတယ်သူဘက်ကဒေါသတကြီးနဲ့တုတ်ပြန်လာလိမ့်မယ်လို့ကျွန်တော်ကတော့မျှော်လင့်ထားတယ်။ဒါပေမဲ့အော်ဆရာကောင်းနာကဘေးလီဟာစိတ်ဆိုးတဲ့အမူအရာမပြဘူး။ဘာမှမဖြစ်တယ်လို့ပဲပြောနေတယ်။ပြီးတော့ကျွန်တော်ကိုပြောတယ်။ခမည်းဟာလူထုလူဆန်တယောက်ပဲ Brandy ။ခမည်းအကြောင်းကျွန်တော်မကြချင်ခဲ့ဘူးတယ်။ဌာနတွင်မှာတော့ခမည်းဟာလူတကာကစိတ်ဝင်တစားနဲ့အတင်းအဖြစ်အချခံရဆုံးလူတယောက်ပဲ။ဒါရီကိုခမည်းကိုယ်တိုင်သိနာလဲဘူးကောင်းပြီမသိဘူး။ဟယ်ရီထားလိုက်ပါတော့အခုကိစ္စနဲ့ပတ်သက်လို့တော့ခမည်းရဲ့အပြုမှုပြောဆိုတွေကိုအပေါ်ထည့်ရအောင်တိုင်တင်တာအမှန်ပဲဒါပေမဲ့ကျွန်တော်မလုပ်ပါဘူးခမည်းစန်ဂျော်ဂျီကိုပြန်ချင်ရင်ပြန်သွားပါဒါပေမဲ့ကိုလူဆက်ဆက်နေသွားဖို့တော့ကြိုးစားစေချင်တယ်ကိုငါဟုတ်လာပြီလို့ထင်နေတဲ့စိတ်နဲ့အဆမတန်ချီးမားနေတဲ့ခမည်းရဲ့အတက်လွန်ကဲမှုကိုပအောင်လုပ်ပါကိုခင်မီလာအောင်အများနဲ့ဝန်ဆန့်လာအောင်လုပ်ပါဒါရီလုပ်လို့ယာရုတော့တိုးချင်မှတိုးမယ်ဒါပေမဲ့အနည်းဆုံးခမည်းဘဝတော့အဆင်ပြေလာပါလိမ့်မယ်။သူ့ဆက်ကအေးအေးဆေးဆေးနဲ့ပြောတဲ့စကားတွေပါ။ဒ
ဒါပေမဲ့ကျွန်တော်အဖို့တော့တတနဲ့နာနာနဲ့တဲ့စကားတွေဖြစ်နေတယ်။ဒီလောက်ပြင်းထန်တဲ့စကားတွေကိုကျွန်တော်ဘယ်လိုလုပ်ပြီးခြေနိုင်မလဲဟေလီဗီ။ကျွန်တော်ခေါင်းကိုမြည်နေခဲ့မိရဲ့။ပြီးတော့ဘာမှပြင်မပြောဘဲအခန်းထဲကထွက်လာခဲ့တယ်။ကျွန်တော်စဉ်းစားချိန်ဆမနေတော့ဘူး။စစ်တနာရထားနဲ့ချင်းပြောင်းခဲ့တယ်။အခုဆိုရင်ကျွန်တော်ဒီဟိုတယ်မှာရောက်နေပြီ။အမှန်တိုင်းဝန်ခံရမယ်ဆိုရင်ကျွန်တော်ဟာအကြီးအကျယ်စိတ်ဆင်းရဲမှုနဲ့ရင်ဆိုင်နေရပါတယ်။တော့ကနဲ့အာဂါတာရိကြောင့်ကျွန်တော်မှာပျော်ရွှင်မှုတာယာမှုလဲစိတ်တုံးနေပါပြီကျွန်တော်မှာခမည်းတယောက်ဖေအားကိုးစရာရှိပါတော့တယ်စိတ်ဝေဒနာကိုပျောက်ခင်းရာကုသပေးနေတဲ့ပုဂ္ဂိုလ်တအူးနေနဲ့ကျွန်တော်ကိုယ်ကိုခမည်းလဲပြီးအဆင်ရလို့မရှိပါဘူးခမည်းကိုပဲပုံအပ်ရပါလိမ့်မယ်ဤနေရာသို့ရောက်တော့ဘရန်ဒီသည်စာအုပ်ဆက်မရေးပဲရထားသည်သူ့နှစ်ဖူးကျော်များသည်ရှုံ့လျက်ရှိသည်ဤစာအုပ်ဆက်ရေးလို့ကောင်းမှမည်လို့မကောင်းစရာတော့မရှိပူပွင့်လေးလေးရင်းနိုင်နေသူ့အတွက်အကျိုးရှိနိုင်နေပဲတချိန်ကဆိုလျင်သူသည်ကပူစီလန်းရှိပမုခဟယ်လီဗီစေကန်သို့မကြာခဏသွားခဲ့ရသည်အလုံးချင်းမြောင်းသောစေကန်ကလေးအတွင်ရှိအိတ်စင်ပေါ်၌ပလက်လှည့်၍ထူထဲသောခန်းစည်းများထား၌ဝင်ရောက်နေသည့်ဆူညံဆူညံမော်တော်ကားသံများနားထောင်၍ကျွမ်းကျင်လာသောစိတ်ရောဂါအထူးကိုဆရာဝန်ကြီးအိမ်မွေးချခြင်းခံခဲ့ရသည်မျက်စိများစုံမှိတ်ပြီးသူ့ပေးသမျှမိန့်ကိုနာခံ၍သူ့မေးသမျှကိုဖြေဆိုခဲ့ရသည်လိန်၍ညာ၍ဖုံးကွယ်၍မရမိမိလှုပ်ဝက်ချက်မှန်သမျှကိုထုတ်ဖော်ပြောရသည်ရင်းကဲ့သို့ပြောခဲ့သည့်အတွက်လည်းသူ့မှာလက်ရှိအကျိုးထူးများရရှိခဲ့၏အခုလိုဖြစ်မျိုးနှင့်ကြုံလာရသည့်အခါအလှမ်းဝင်နေသည့်ပါမောက္ခဟယ်လီဗီအပိနှစ်သိမ့်မှုကိုရချင်မိသည်သူသည်ရေးလက်ဆက်စာကိုဆက်ရေးလေသည်ကိုယ့်ရဲ့ခုံတိတ်ခါကြမှာကြောက်ပင်မဲ့ဒီကိစ္စကိုတော့ဖွင့်မပြောရင်မဖြစ်တော့ဘူးလို့ထင်ပါတယ်အဲ့ဒါကြောင့်ကျွန်တော်ဖွင့်ပြောပါတော့မယ်ဘယ်လီကကျွန်တော်ကိုထိခိုက်နစ်နာစေနိုင်တဲ့စကားမျိုးတွေနဲ့ပြောနေတဲ့အချိန်မှာကျွန်တော်ကောင်းဟာမိုးဝေနောက်ထိလာပါတယ်ကျွန်တော်မျက်စိရဲ့မှာအလွန်ထူးဆန်းတဲ့ပုံတံတစ်ခုထင်ရမြင်ရဖြစ်လာခဲ့ရတယ်တခြားတော့မဟုတ်ပါဘူးဟီလီဗီဒီစကားကိုပြောနေတဲ့သူဟာဘယ်လီမဟုတ်ဘဲကျွန်တော်မိမဖြစ်နေတယ်ကျွန်တော်ရှိတတ်တဲ့မှာလူနှင်းနေဆိုင်နေတယ်လို့အုံမိုင်းယူဝေနေပါတယ်အဲ့ဒီကြားထဲမှာကျွန်တော်မိမကိုတွေ့မြင်နေရတယ်လို့ပဲမိုးကလည်းယွာနေတယ်ဟိုညကနူရမြို့36လမ်းမှာရှိနေတဲ့သူ့ခန်းတွေကတရားထထွက်လာတဲ့ပုံစံအတိုင်းပဲအဲ့ဒီညကကျွန်တော်သူ့အနောက်ကတကောက်ကောက်လိုက်ချောင်းနေတယ်အပြင်ကနေရက်ဆောင်နေတယ်အနည်းဆုံး2နာရီလောက်ထွက်ကြမယ်ထင်တယ်သူဟာဘယ်နည်းနဲ့မဆိုသူ့ချစ်သူတယောက်ကိုသူ့ခန်းထဲမှာလက်ခံပြီးတွေ့နေရဲ့ဆိုကျွန်တော်တွတ်ထားပါတယ်သူ့ခန်းထဲကထွက်လာလို့လမ်းပေါ်လေးရောက်တော့ပုံးနေတဲ့မှောင်ရည်ထဲကထွက်ပြီးသူနဲ့ရင်ဆိုင်လိုက်တယ်လမ်းမီယောင်ဟာသူ့ရဲ့ဖြူဖက်ဖြူရဖြစ်နေတဲ့မျက်နှာနဲ့တအံ့တအောဖြစ်နေတဲ့မျိုးလုံးတွေပေါ်ဖြာကျနေပါတယ်။ကျွန်တော်လည်းမြင်ရသူကပြောတယ်။သူပြောတာကသူပြောလိုက်တဲ့စကားတွေကိုခုတခါထည့်ရေးပြနေခြင်းအပြင်ကျွန်တော်ရဲ့စိတ်ကိုထပ်ပြီးမငြင်းဆဲပေးရစေနဲ့တော့ဒီဖြစ်ပျက်ကိုခမည်းမှတ်မိလိမ့်မယ်။တစ်ချိန်ကကျွန်တော်ခမည်းကိုအသေးစိတ်ပြောခဲ့ပြီးပါပြီ။ပထမဆုံးအကြိမ်ကျွန်တော်ရဲ့စိတ်ပိုင်းဆိုင်ရာအခြေအနေရရက်ကိုခွဲခြားစိတ်ဖြာပေးဖို့လားအစဉ်ကလေးကဒီဖြစ်ပျက်ကိုကျွန်တော်နှလုံးသားတွေကထုတ်ပေးခဲ့ပြီးသားပါမိတ်ဆွေဤတည်းရဲ့အတိုင်းဒီဖြစ်ဟာကျွန်တော်ရဲ့စိတ်ကိုအမြဲတမ်းတုန်လှုပ်ချောက်ထားစေခဲ့ပါတယ်ဘယ်လီရဲ့စကားတွေဟာသိပ်ပြီးအေးဆိုင်စေရတော့မဟုတ်ပါဘူးသိပ်ပြီးရေးကြည့်ခွင့်ချက်လုပ်ပြီးစဉ်းစားနေရမယ့်စကားတွေလည်းမဟုတ်ပါဘူးဒါပေမဲ့သူ့စကားတွေအပေါ်မှာကျွန်တော်ကဘယ်လိုခံယူခဲ့သလဲဘယ်လိုတုံ့ပြန်ခဲ့သလဲအဲ့ဒီစကားတွေဟာအခုအချိန်ထိသွေးထွက်မရသေးတဲ့ဓာရဒဏ်ချက်တွေအနာရီဖြစ်နေတယ်ဆိုတာကျွန်တော်တဥရဲပဲသိပါတယ်။အဲ့ဒီအနာရီဟာပြောက်ကင်ရကုလို့မရတော့ဘူးလား။ကျွန်တော်ရဲ့လိုဆန္ဒဟာကိုကိုကိုပဲချစ်စေခြင်းနဲ့တဲ့။ကိုတယောက်ကလွဲပြီးတခြားဘသူကိုမှမချစ်စေခြင်းမူ။ချစ်ပြန်တော့လေတနာကျင်နာမှုအပြင်နဲ့ချစ်စေခြင်းနဲ့။ဆွဲဆွဲမြဲမြဲချစ်စေခြင်းနဲ့။ပြင်းပြထန်ထန်ချစ်စေခြင်းနဲ့။အခြားဘသူနဲ့မှမတူအောင်ချစ်စေခြင်းနဲ့။ဒီလိုဆန္ဒဟာအကန့်အသတ်လည်းမရှိဘူးတဲ့။ဘယ်တော့ခါမှလည်းဆန္ဒပြေဝသွားတယ်လို့မရှိဘူးတဲ့။တကယ်ကိုပဲအဲ့ဒါလောက်အထိပြင်းထန်နေပါသလား။ကျွန်တော်ဟာဘာလို့ဝဲကြည့်ကြည့်အထင်မှားမြင်မှားအထိပယ်ကောက်လွဲမှနေတဲ့လူတစ်မျိုးဖြစ်နေပြီလား။ကျွန်တော်ဟာအစဉ်သဖြင့်တလွဲတချောဝေးပန်းသုံးသက်ပြီးဆုံးဖြတ်တတ်တဲ့လူစားတစ်ယောက်ဖြစ်နေပြီလား။ပတ်ဝန်းကျင်နဲ့ထိတွေ့တဲ့အခါမှလည်းမတရားသဖြင့်ပြုမှုဆက်ဆံတတ်တဲ့လူနိုင်ထက်ကလို့ပြုမှုဆက်ဆံတတ်တဲ့လူစားမျိုးဖြစ်နေပြီလားဘဝတစ်လျှောက်လုံးဒီလူစားမျိုးဘဝနဲ့ပဲအဆုံးသတ်ရတော့မှာလားကိုယ်စိတ်နဲ့ကိုယ်နှလုံးသားအောင်မှကိုမပိုင်နိုင်တော့ဘူးလားကိုယ့်ရဲ့အနာဂတ်ဘဝခရီးမှာကိုဘယ်လိုဖြစ်မှာလဲဒီပုံစံအတိုင်းမဲ့သွားရတော့မှာလား
ကောက်စင်ဝင်ဆိုတဲ့အရုပ်ကိုတစုံတစ်ခုသောအတိုင်းအတာထိကျွန်တော်တတ်မှုထားနေတယ်ဆိုတာမငြင်းပါဘူးဟဲ့လေဘီဒီအရုပ်ကုန်တွေမမောတွေ့တာမှုရှိတဲ့တဲ့ွေးရှိနေတတ်တယ်ဆိုတာလည်းကျွန်တော်မငြင်းပါဘူးဒီအရုပ်အရာဆောင်ရွက်ရမယ့်တာဝန်အနေနဲ့အလုပ်တွေကိုလုပ်ကိုင်နိုင်တဲ့အရေးချင်းဟာလည်းကျွန်တော်မှာအပြည့်အဝရှိရဲ့လို့ကျွန်တော်အခိုင်အမာယူကြည့်ထားပါတယ်ဒါကြောင့်မို့လို့ဒီအရုပ်ဟာကျွန်တော်နဲ့ထိုက်တန်တဲ့အရုပ်လို့ယူဆပါတယ်မေဘရန်ချီရဲ့ဘဝအထောက်ပတိစာကိုရင်းနေခဲ့ရလေပြီးနေပါပြီ။နောက်3လလောက်နေရင်ကဘာကိုဖြန့်ချိနိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ထားပါတယ်။ကျွန်တော်ရဲ့စိတ်ထဲမှာရှိနေတဲ့ယုံကြည်ချက်အတိုင်းသာပြောရမယ်ဆိုရင်တော့ဒီစာအုပ်ဟာကျွန်တော်ဘဝရဲ့အစိတ်အပိုင်းတစ်ခုပါ။ဒီစာအုပ်ဟာကဘာပေါ်မှာရှိနေတဲ့တိုက်ချင်းနှစ်တိုက်ကအသိပညာရှင်တွေနဲ့ဓာတ်တနိကတွေးခေါ်ရှင်တွေရဲ့လောကကိုလှုပ်လှုပ်ရှားရှားဖြစ်သွားစေလိမ့်မယ်လို့ကျွန်တော်ထင်တယ်။အကယ်၍များကျွန်တော်ယုံကြည်ချက်အတိုင်းသာဖြစ်လာခဲ့ရင်ကျွန်တော်အလောက်ကမထွက်သင့်ဘူးလားအလောက်ကထွက်ပြီးကျွန်တော်ဘဝတစ်ခုလုံးကိုစာပေလောကအတွင်မှာမမြုံနိုင်သင့်ဘူးလားအစိုးရရဲ့ထောက်ပတ်မှုအပေါ်မှာမမိခိုးပဲစားတော့သွားနိုင်လောက်အောင်တော့ငွေကြေးထိုင်လျောက်ကျွန်တော်မှရှိနေပါတယ်နောက်တစ်ခုကတော့ကျွန်တော်ရဲ့ချစ်ဆုံးသားကိုတွတ်တက်ဖွံ့ဖြိုးလာအောင်ပြုစုပျိုးထောင်ပေးရမယ့်တာဝန်ဟာကျွန်တော်ရဲ့အကြီးမားဆုံးတာဝန်တစ်ရပ်ပါကျွန်တော်ခင်ဗျားကိုပြောပြခဲ့တဲ့အတိုင်းပဲကျွန်တော်ရဲ့အိမ်နာရေးအဆင်မပြေမှုဟာကျွန်တော်နှလုံးသားကိုအပြင်းထန်ထိခိုက်ခြေကွက်စေခဲ့ပါတယ်။ဒီထိခိုက်ခြေကွက်မှုဟာချစ်စရာကောင်းတဲ့ဒီသားကလေးကြောင့်သက်သာရခဲ့ပါတယ်။ဒီသားလေးရှိနေတဲ့အတွက်ကျွန်တော်ဘဝဟာပြတ်မသွားတာပါ။ဒီသားလေးရဲ့ကျန်းမာရေးကလည်းသိပ်မကောင်းတော့ကျွန်တော်သူ့ကိုပိုးမွေးတယ်လို့မွေးနေရတာပါ။ဒီချားတွေကပဲအခုလိုလူလားအတွေ့အခေါ်တွေအပြုတ်မှုတွေရမသွားအောင်မျက်ခြေမပြတ်စောင့်ကြည့်ပြီးတားဆီးနေရပါတယ်။ခုပွင့်လာတဲ့ပန်းကလေးတွေကိုပျက်စီးမသွားအောင်စောင့်ရှောက်ပြီးပြုစုပျိုးထောင်ပေးနေရသလိုပဲခမည်းဟာကျွန်တော်ရဲ့အရင်နှီးဆုံးမွေးဆွေတယောက်ပါကျွန်တော်ရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့တိုင်မစရာဆိုလို့ခမည်းတက်ဥရရှိပါတယ်ကျွန်တော်အကြံပေးပါဦးကာဆာရီဇာကိုအလဲတစ်ခေါက်လာမယ်လို့ပြောရတဲ့ခမည်းရဲ့ခရီးအတိုင်းမြင်မြန်ကလေးလာလဲဖို့ကျွန်တော်တောင်းပန်ပါတယ်ခမည်းစီစဉ်ထားတာကလည်းဇွန်လထဲမှာလာလဲဖို့မဟုတ်လားအဲ့ဒီအစီအစဉ်ကိုဖျက်ပြီးအခုလောလောဆယ်ပဲလာလေစေချင်ပါတယ်။ဖြစ်နိုင်မယ်ဆိုရင်တော့နောက်နှစ်ပတ်လောက်အတွင်းမှာရအောင်လာစေချင်ပါတယ်။ခမည်းရဲ့စီကန်းတောင်းဝန်ကလည်းတည့်ရဲ့တောင်းဝန်မဟုတ်ဘူးဆိုတော့ကျွန်တော်သိပါတယ်။စီကန်းကိုခမည်းရဲ့မိတ်ဆွေဆရာမတရားနဲ့အထာကလည်းမရနိုင်ဘူးလား။ရအောင်စီစဉ်ပြီးဆက်ဆက်လာစေချင်ပါတယ်။ခုဆို12နာရီထိုးတော့မယ်။ကျွန်တော်တရေလောက်တော့အယုံမှာလော်လယ်နဲ့အေးလိုတော့ရမှာမဟုတ်ပါဘူး။ခမရပေးရတဲ့ဆေးပြားတွေက၄ပြားတောင်မှအိမ်ပျော်မှာပါခမရပေးရတဲ့ဆေးပြားတွေကလည်းဆော့ဆော့ကလာမထီရောက်တော့ပြန်ဘူးကျွန်တော်ရဲ့အခက်အခဲနဲ့လိုအပ်ချက်ကိုခမရနားလေသဘောပေါက်လာပြီးထင်ပါတယ်မပြတ်မကွက်လာစေချင်ပါတယ်ခမရရဲ့ပြန်စားကိုကျွန်တော်မျှော်နေပါမယ်ခမရရောက်မလာသေးခင်ဂျာကာလာအတော်အတွင်းမှာတော့ကျွန်တော်ရဲ့တာနီကိုလက်ရဲ့အခုညီနဲ့ပဲကိုယ့်စိတ်ကိုတက်တာရရအောင်နေတော့မှာပါကိုယ့်စိတ်နှစ်ပါးစိတ်ရနေတော့ခမရရဲ့ချစ်မိတ်ဆွေဟာရီတန်ဘရန်ဒီကောင်းစေဝင်သည်စာရေးဆဲဝဲမှရုပ်တရမထမြည်သက်စွာစိုက်ရွေထိုင်နေရရှိသည်သူပုံမှန်မှတစုံတရာစဉ်းစားတွေးတော့နေသည်နှင့်ခက်တွေတွေခက်ငင်းငင်းမျက်နှာကလည်းအခုချိန်ထိကြည်ကြည်လင်လင်ရွှေရွှေပြက်ပြက်မရှိသည်သူခံစားနေရသောစိတ်ဒုက္ခဝေဒနာအတွက်သူ့ကိုယ်သူတနာစိတ်သည်သူ့ရင်ထဲ၌ဖြစ်ပေါ်နေဆဲပင်ဖြစ်သည်သို့တော်လည်းစာလစာရေးလိုက်ရသဖြင့်ရင်တော့အနှင်းငယ်ပေါ်သွားသည်ဖိုးရုံးကပမုခဟယ်လီဗီစေကန်းသို့သွား၍ဟယ်လီဗီနှင့်တွေ့ပြီးသည့်အခါတိုင်းခံစားတရသည့်စိတ်လက်ကြည်လင်ဖော်ပါမှုမျိုးကိုလက်ရှိခံစားနေရသည်။သူသည်သပြင်းတစ်ချက်ချလိုက်ပြီးထိုင်ရာမှလေးကဲစွာထသည်။အခန်းပြင်သို့ထွက်၍ဓာတ်လေကားအဝါတွင်ချိတ်ထားသည့်စာရိုက်ဘုံသို့စာအုပ်ထည့်လိုက်သည်။နောက်တနိုင်ခန့်ကြသောအခါကောင်စစ်ဝင်ဘရန်ဒီသည်တတ်ထားသည့်ဆေးရှင်ဖြင့်အိယာဘော်သို့အိတ်တဝက်နိုးတဝက်ဖြစ်လျက်ရှိနေသည်။အခန်းဆက်သောတစ်ချိန်တစ်ခါတော့တော့ဖြင့်ပင်လယ်ကမ်းခြေသွားမိရထားသည့်အချိန်မှန်တတ်သည်။နောက်တနေ့မနက်၈နာရီထိုးဖို့၅မိနစ်အလိုတွင်ကောက်စစ်ဝင်ဟာရီဘရန်ဒီသည်စန်ဂျော်ဂျီဘူတာသို့ရောက်ပြီးပလက်ဖောင်းပေါ်မှရည်၍သူ့အားစီကျိုလျက်ရှိသောဂရေစီယာနှင့်ချစ်ချင်းပင်တွေ့သည်။မင်းငါချင်းနဲ့အောင်ရတာပဲ။ဘရန်ဒီကပျော့ပျော့ဆွဆွနှင့်လက်ဆွဲတစ်တာကိုလှမ်းပေးကမော်တော်ကားစီသို့တန်းသွားသည်။ရပါရဲ့စီညော။ဒါပေမဲ့ဘာဖြစ်လို့ဘာစီလိုနာထီလာပြီးမချိုခိုင်းတာလဲခင်ဗျာ။ကျွန်တော်တညလုံးမောင်းလာရင်ရောင်းနိုင်တဲ့ခီးပါအဲ့တလို့သာဆိုရင်ဝမင်းခီးမပန်းဘူးစိတ်မကြည်မလင်ဖြစ်လျက်ရှိနေတော့လဲကောက်စစ်ဝင်သည်ဂရေစီယာ၏အပြောကိုသဘောကျသည်ဒီဂရေစီယာဆိုတဲ့ကောင်ဟာအတော်ထူးခြားတဲ့ကောင်တစ်ယောက်ပဲဟုစိတ်ထဲကကြည်ွေးမှတ်ချက်ချမိသည်အမှန်တော့ဘရန်ဒီသည်အခိုင်အစင်များနှင့်ရောရောနှောနှောပြောဆိုတတ်သူမဟုတ်
အယောတော်ဝင်မနေမိအောင်အထုတရိထား၍ရှောင်တက်သူဖြစ်သည်သို့တော်လည်းခရစ်စီယာကသူ့တူကောင်းများပေါ်သို့ခြေသောဆောင်ချက်တစ်ထည်လှမ်းတင်ပေးသောအခါတွင်မူစကားတုတ်ပြဲ၍မပြောဘဲမနေနိုင်တော့ပေမင်းကငါ့အပေါ်မှာတိတ်လိုက်သည်ရဲ့ကွာဒါကြောင့်မို့ငါကလည်းမင်းမပင်မအောင်ပြန်ပြီးအလိုက်တီးရတာပေါ့မော်တော်ကားသည်ဘူတာထဲမှထွက်လာသည်လမ်းများမှာစီးနှင်းရည်များဖြင့်ဆွဆွလျက်ရှိသည်လူသွားလူလာပင်မရှိတိတ်ဆိတ်ချတွေ့လျက်ရှိသည်9မိနစ်ခန့်အကြာတွင်သူတို့ကားသည်ကာဆာဘရီဇာအိမ်ဝင်းတွေသို့ဆိုက်ရောက်သည်ကိုယ်အိမ်ကိုရပြန်ရောက်လာပြီဆိုတော့စိတ်ကပေါ့ပါကြည်လင်လာရ၏ပြီးတော့မိမိချစ်သောသားနှင့်တွေ့ရတော့မည်သူသည်ကားပေါ်မှတွက်လက်ဆာဆင်းလိုက်သည်သူသားနီကိုလက်သည်သူ့အားကြိုးစုံနှုတ်ဆက်ဖို့အတွက်စင်ဝင်အမှရက်ဆောင်နေလိမ့်မည်ဟုမျှော်လင့်ထားသည်သို့သောအကယ်၍သူမျှော်လင့်သည့်အချိန်ဆင်း၍ကြိုးစုံခဲ့ပါမူသူချမှတ်ပေးရသောစီကံကိုချွတ်ဖောက်ခြင်းမည်ဖြစ်လိမ့်မည်သူပြန်လာရင်အိမ်မမဆင်း၍မချူပါဟုသူကိုယ်တိုင်ချမှတ်ပေးရသည့်စီကံချက်ရှိနေသည်မဟုတ်ပါလားသူခြေလန်းကိုခက်ကြက်ကြက်လန်းကခမ်းမာတဲ့သူဝင်ခဲ့ပြီးသူ့နောက်မှသူတတောင်ဆွဲ၍လိုက်နေသောဂရီစီယာနှင့်တူအိမ်မော်ရက်သို့တောက်လျှောက်တက်လာခဲ့သည်ပထမသူ့ခန်းစီသို့သွား၍အပေါ်ဝက်ခုတ်အိမ်ကိုချွတ်ကားရေချိုးကန်းဝင်သည်ထို့နောက်သူ့ခန်းနှင့်တဆက်သေးဖြစ်သောသူ့သားတစ်ခန်းသို့ကူးလာခဲ့သည်အခန်းနဲ့ရောက်သည်ဆိုရင်မေသူမျက်နှာပေါ်မှာအပြုံးကြီးသည်ဖြတ်ခနဲပြောက်သွားသည်သူမျက်လုံးအဆုံးသည်အံ့အားသင့်ခြင်းဆိတ်ရှုပ်ထွေးခြင်းနှင့်နားမလည်ခြင်းတို့ဖော်ပြလျက်ရှိနီကိုလတ်ဘယ်ရောက်နေရလဲကလေးပီပီသူ့ကိုနောက်ပြောင်ကြည့်စေသလိုသဘောဖြင့်တနေရာရာတွင်ဝင်ပုံးနေသလားမဖြစ်နိုင်အဲ့ရာကိုကြည့်ရသည်မှအယားမယွင်ခြေရာလည်းရာလုံးဝမပြတ်နီကိုလတ်အိတ်ထားသည့်အစာအနာမတွေ့ရအခန်းထဲတွင်နီကိုလတ်မရှိကောက်ဆွေဝင်သည်ချစ်ချင်းမျက်နှာထားပြောင်းသွားပြီးနောက်သို့ချခံနေလှည့်သည်ဂရီစီယာသည်လက်ထဲမှတစ်တာကိုကပြားကြရာချထားခဲ့ပြီးကောက်ဆွေဝင်ရှိသူအပြေးလွှားရလာသည်မျက်စိမျက်နှာအပြည့်ပြည့်ဖြင့်သူတခင်ကိုမော့ကြည့်သည်မမင်းသားစီညိုကျွန်တော်ပြောရမှာတော့စိတ်မကောင်းပါဘူးသူအိမ်မှာမရှိဘူးခင်ဗျာဘာကွာဘလို့ဟုတ်တယ်စီညိုဂရီစီယာကအတန်ချိုးနိုင်သမျှချိုးသားစွာထားပြီးပြောသည်မနေ့ကနေ့ကမှကျွန်တော်နဲ့မဒါလီနာဆိုမတားလိုက်နိုင်ခင်မှာပဲအိမ်ကထွက်သွားပါတယ်။ဟာရင်တန်ဘရန်ဒီသည်ဂရီစီယာကမျက်လုံးပြည့်ဝကြည့်သည်။သူ့မျက်နှာသည်ဆွေးရင်ချင်းမှတဆင့်ထိတ်လန့်ချေသို့ပူပြန်သွားသည်။သူ့ဖယ်သွားတာလေ။ဘသူနဲ့လဲ။သူ့ဖယ်သွားတယ်ဆိုတာကျွန်တော်အတိအကျတော့မသိဘူးစီညော။မြို့ရဲကိုသွားတယ်လို့ပဲကျွန်တော်ထင်ပါတယ်။ဂရီစီယာစကားကိုမဆက်ဖက်ရထားသည်။သူ့မျက်တာများကိုပုတ်ခွက်ပုတ်ခွက်ပြုကာစဉ်းစားချိန်ဆသလိုလုပ်နေသည်။ပြီးမှဆက်ပြောသည်သွားတာကတော့ဂျိုစင်နဲ့ခင်ဗျာဂျိုစင်ကာဆွဝင်သည်သူ့အလွန်မော်တီဆက်ဆုပ်သောနာမည်ကိုအန်ချေ၍ရေရွတ်သည်အခြားလူနဲ့လည်းသွားเสียရမရှိပါဘူးစီညောသူတို့နှစ်ယောက်လက်ချင်းတွဲပြီးစကားတွေပြောလို့ရီလို့မော်လို့ထွက်သွားကြတာပါပဲခရစ်စီယာကစကားကိုဖြတ်ထားပြန်သည်ဟုတ်ဒါပေမဲ့ပူเสียရမရှိပါဘူးစီညောသူတို့အခုမနေ့ပြန်ရောက်လာမှာပါသိကြပါရဲ့သူတို့နှစ်ယောက်အတူနေတာကမနေ့ညတညတည်းပါကောက်ဆွေဝင်ချောင်များသည်အမရှိရသည်နှင့်ခွေရိုင်းလာသည်တမျက်နာလုံးဖြူရွရွဖြစ်လာသည်သူသည်နီကိုလတ်စီအိယာထက်သို့ခြေပြက်လက်ပြက်ထိုင်ချလိုက်သည်ဂျိုစီနှင့်သူသာသူတိကျတိုင်းမြင်ထားပါလျက်နှင့်သူတို့နှစ်ယောက်အပေါင်းသင်မလုပ်တော့ဟုသူယုံကြည်ခဲ့မိ၏အခုတော့ဟီလို့မော်လို့စကားတွေပြောလို့လက်ချင်းတွဲပြီးမင်းညာအတူတူဟူသောစကားများကြားရသမျှမှာစိတ်သက်သာစရာမရှိအခုနောက်တစ်ခုလုံးထူပူလာသည်လက်သည်နှစ်ဖက်ကိုကြစ်ကြစ်ပောင်းဆုပ်ထားသည်မောင်းတီချင်းကိုမမျိုးသိမ့်နိုင်အမျက်ထောသားကိုမချုပ်တီးနိုင်မိမိမှာစိတ်ဆင်းရဲစရာပြဿနာနှင့်ရင်ဆိုင်ခဲ့ရ၏ထိုပြဿနာကြောင့်ယင်ထဲမှာဖြစ်ပေါ်နေသောပူလောင်ပြေးပြားမှုဟုသမျှသည်နီကိုလတ်နှင့်တွေ့လျင်ငြိမ်သွားစရာရှိသည်ဟုယုံကြည်ခဲ့မိ၏အခုတော့သူမျှော်လင့်လာသမျှသည်တဲတဲ့ရေသွန်ဖြစ်ရလိမ့်မည်ဝိုင်းနေခြင်းနှင့်လူတွမရဖြစ်ခြင်းတို့သည်သူ့ယင်ကိုပြင်းစွာရိုက်ခတ်သည်အချစ်ကြီးလုံးသည်ဖြင့်အမျက်ကြီးသောစိတ်ဝင်လာသည်အလွန်ကြီးမားသောမိဘတောင်မထသူခုကြားလိုက်ရသည့်တည်းမှာဟုတ်မဟုတ်ပါလိမ့်စာဖြစ်နိုင်မည်ဟုသူမထင်သူမယုံကြည်နိုင်ခရစ်စီယာဟုခေါ်သည်သူ့အတန်မှာတုံ့ပြန်လျက်ရှိသည်မင်းခုပြောတာဟာလုံးဝမဖြစ်နိုင်ဘူးကွာငါသားဟာမစ္စတာဘာတန်တို့စီအလေသွားတာဖြစ်ပါလိမ့်မယ်မင်းတရားမှားလို့ဖြစ်လိမ့်မယ်ထင်တယ်ကွာခရစ်စီယာဟာသူ့ကိုညှိစိတ်စွာပြန်ကြည့်နေသည်သူမျက်လုံးကတော့လှောင်ပြောင်ရီမောချင်သည့်အရေးလက္ခဏာများဖော်ပြနေသည်ပြီးတော့ပခုံးအသားအရတွန့်သည်ကျွန်တော်နေရာဟာဝင်မင်းမကြတာကိုစန့်ကြည့်ပြောရမယ့်နေရာမဟုတ်ပါဘူးခင်ဗျာကျွန်တော်ဟာကိုယ့်အဆင့်နဲ့ကိုယ့်နေရာကိုကောင်းကောင်းသိတတ်တဲ့လူပါမဟုတ်မမှန်မဲနဲ့လှုပ်ချင်ပြီးပြောချင်တဲ့ဆန္ဒလည်းမရှိပါဘူးအ
ကဲဝမင်းအနေနဲ့ကျွန်တော်မဟုတ်မမှန်လို့ကြံစက်ခင်းပြီးပြောတယ်လို့ယူဆရင်မဟုတ်ဘူးဂရေစီယာဒီလိုလည်းမဟုတ်ဘူးဖရန်ဒီဂရေစီယာမျက်နှာကိုစူးစမ်းတော့အကြည့်ဖြင့်ကြည့်သည်မင်းပေါ်မှာငါတနည်းရမဖြစ်ပါဘူးဒါပေမဲ့အခုထိသူသည်စကားကိုမဆက်တော့ပဲသူ့နှစ်ထင်းနှစ်ဖက်ကိုလက်နှစ်ဖက်ဖြင့်ဖိအားသည်စင်ညော့ဖို့ယုံကြည်ဖို့ခက်တယ်ဆိုတာကျွန်တော်နားလည်ပါတယ်ခင်ဗျာကောက်ဆင်ဝင်ကသူ့အပေါ်၌တနည်းရမရှိဟုသိလိုက်ရသောအခါဂရီစီယာလေတံမှပြောင်းသွားသည်သူ့လေတံမှအောင်နိုင်သူတဝူးဤလေတံကျွန်တော်ဟာဝင်းမင်းကိုရောဝင်းမင်းရဲ့တာဝါလေးစားမှုအပြည့်အဝရှိရဲဆိုတာကိုယုံပါခင်ဗျာကျွန်တော်ဟာဝင်းမင်းကိုစိတ်ထိခိုက်အောင်လုပ်ဖို့အင်မတန်ဝင်လေးတဲ့သူတယောက်ပါဒါပေမဲ့ကျွန်တော်ပြောတဲ့စကားအတွက်သက်သေကန်ထောက်ထားပြဖို့လိုမယ်ဆိုရင်တော့ Brandy ကဆက်ခနဲကောင်းထောက်ကြည့်သည်ခရစီယာကသူ့လက်ထဲမှာချိန်မှနေသောစာတစာကိုလှမ်းပေးသည်ကျွန်တော်ကောက်ရရဲစာပါစညောလုံးချေပြီးပစ်ထားပါတယ်ဥယျာဉ်ထဲကတွေ့ရပါတခြားစာတွေလည်းအများကြီးရှိပါသေးတယ်ဒါပေမဲ့ဒီတစာဆိုရင်လုံလောက်ပါလိမ့်မယ်ကောက်စစ်ဝင်ကစာကိုလှမ်းယူပြီးဖြန့်ကြည့်သည်မျက်စိများမှောင်ဝါးဝါးဖြစ်နေသဖြင့်ခဲတယ်နဲ့ရေးထားသည့်လက်ရည်ကိုတက်တက်ကွက်ကွက်မမြင်ရချစ်တော်ဟူသောစကားလုံးမှလွဲ၍တခြားစာလုံးများဖတ်၍မရသူသည်မျက်မှန်ကိုထုတ်၍တက်လိုက်သည်ကျွန်တော်ချစ်တော်ဂျိုစီကျွန်တော်ခမည်းနယ်ပဲနေချင်တယ်ဗျာအချိန်ရှိသမျှခမည်းနယ်သာနေရရင်သူသည်စာကိုအစမှအစုံတစ်လုံးမကြံဖတ်ချည်သည်ဂျိုစီကမြင်းမြတ်လောက်ခင်ကြောင်ဖြစ်ကြောင်းကိုကလေးအမည်ကလေးအတွေ့ဖြင့်သူသားရေးရသည်စာပထမတော့ကောင်းစွမ်းဝင်မျက်နှာသည်နှီးရလျက်ရှိသည်နောက်တော့ဖြူရော်ရော်ဖြစ်သွားပြန်သည်သူ့ရင်ထဲမှာဟာသလိုဖြစ်သွားရသည်သူကောင်းသည်မူးနောက်နောက်ဤဝူဝေဖြစ်လာသည်ထို့နောက်သူဟာနေသောရင်ထဲတွင်ဒေါသရှိပြန်တက်လာသည်ခရစ်စီယာနှုတ်မှခက်တိုးတိုးရေရွတ်တန်ထွက်လာသည်ဖြင့်ဘရန်ဒီကမော့ချီသည်သူတို့ပြန်လာကြပြီစညောခရစ်စီယာကဘရင်ပေါက်ပြင်ကိုလက်ညှိုးထိုးပြသည်ကြည့်ပါခမဟိုမှာမြင်နေမဟုတ်လားဥယျာဉ်ထဲမှာပါတခဏမြန်ငြိစိတ်နေသည်ကောက်စစ်ဝင်သည်ထိုင်ရမှမထာအလှူရှားခြင်းမရှိချင်းစုတင်တဲ့ခရစ်စီယာအခုလောလောဆယ်တော့အသာနေရောမသားတော့အခုချစ်ချင်းတွေ့ချင်းနေခရစ်စီယာအခန်းထဲမှထွက်သွားပြီးဒီနောက်တွင်လည်းဘရန်ဒီသည်ထိုင်နေရမှရုတ်တရက်မထနိုင်မိနစ်အနည်းငယ်ကြာမျှငင်းငိုင်လျက်ရှိသည်ထို့နောက်နှစ်ကွေးလေးလံစွာထား၍ရက်သည်သူ့လှောက်ရှားပုံမှအသက်မဝင်သူသည်အသက်တစ်ချက်ပြင်းစွာရှူလိုက်ဘရင်ပေါက်မှလှမ်းကြည့်လျင်ဥယျာဉ်ကိုမြင်နိုင်သည်သို့တော်လည်းသူချစ်ချင်းစိတ်မရှိသူသည်အခန်းထဲမှထွက်ခါအောက်ထပ်သို့ဆင်းလာခဲ့သည်သူခမ်းမာရဲ့အရောက်တွင်အရှိတကမာကြီးဖြက်ခနဲ့ပွင့်သွားသည်ဖြက်ခနဲ့ပွင့်လာသည့်နေရာနှင့်အတူပြေးဝင်လာသောသူသားနီကိုလက်နီကိုလက်သည်သူ့အဖေကိုချစ်ချင်းမြင်သည်ဝမ်းသာသွားသည့်အရေးလက္ခဏာကိုလည်းဖော်ပြသည်မလုံးမလဲစိတ်ဖြင့်တွတ်ဆုပ်တွတ်ဆုံလေးဖြစ်နေသည်သူ့အဖေကိုပြုံးပြီးကြည့်သည်သို့တော်လည်းသူ့အပြုံးမှကြောက်စိတ်ဖြစ်ရှင်လျက်ရှိသည်ကိုကောက်စွင့်သတိထားမိသည်ကောင်းတော်နဲ့ခင်မာနီကိုလက်ဟုဘရန်ဒီက၆တွေ့သောအတန်ဖြင့်နှုတ်ဆက်စကားရည်ရသည်ကောင်းတော့နဲ့ခင်မဖြစ်ဖြစ်ဟိုနီကိုလတ်ကပြန်ရွေ့ရည်ရွတ်သည်မင်းမနဲ့ဆက်စားခဲ့ပြီပြီလားစားခဲ့ပြီဖြစ်ဖြစ်မင်းကတော့ငါ့ထက်ကံကောင်းတာပေါ့လေဒီလိုဆိုရင်ငါမနဲ့ဆက်စားရတော့တော့မင်းသိခံနိုင်ကားမရဲ့ဘရန်ဒီသည်ထမင်းစားခဲ့တဲ့သူဝင်ကကလာထိုင်တလုံးတွင်ထိုင်သည်ဇပွဲပေါ်တွင်မူမဟုတ်တတိနှစ်ကော်ဖီများထည့်ထားသည်မနဲ့ဆာလင်မန်အသည်အသင်ရောက်ရှိလျက်ရှိသည်သူသည်ကော်ဖီတစ်ခွက်ငှဲ့သည်သူ့သားကိုထိုင်ဖို့မပြောတငယ်သည်တရားရုံးရှိမှရောက်နေသည့်အကျဉ်းသားတစ်ယောက်သဖွယ်သူ့အဖေနှင့်မင်းနှချင်းဆိုင်ကမျက်နှာကလေးငငယ်ဖြစ်ရနေရရှာသည်မနက်စာစားမှုတောက်မှုအစဉ်ပြေမပြေစောင့်ကြည့်နေရသောဂရေစီယာသည်အစဉ်ပြေမှန်းသည့်သောအခါအခန်းထဲမှအသာကလေးပြန်ထွက်သွားသည်ငါဒီနေ့မနက်ပြန်ရောက်လာတော့ဟုကောင်းစွင့်ဝင်ကစကားဆသည်မင်းငါ့ကိုစီချိုနေလိမ့်မယ်လို့မျှော်လင့်လာခဲ့တယ်ဒါပေမဲ့ဖေဖေတတဖေဖေဒီလောက်မြင်မြဆက်ဆက်ပြေးရလာလိမ့်မယ်လို့မထင်လို့ဟုတ်ပါပြီဘရန်ဒီကနှက်ခမ်းမြောင်မေးလိုက်သည်ဒါကတော့ထားလိုက်ပါတော့မင်းဖယ်သွားနေရလေဂျိုစီနဲ့မင်းညာကသူတို့အိမ်မှာသူနဲ့အတူအိတ်ခဲတယ်မဟုတ်လားဟုတ်ကဲ့ဖေဖေဘရန်ဒီသည်မုတ်တခုကိုကောက်ယူသည်မင်းသူနဲ့စကားမပြောပါဘူးလို့ငါဂရိပေးထားခဲ့တယ်မဟုတ်လားတတပထမကမပြောပါဘူးဖေဖေနောက်ကြတော့နည်းနည်းဆက်ပြောမိရဲ့ပြောရင်ကပင်တငယ်ကြီးအလုံးစုံသည်မျက်ရည်များဆူလာသည်ဒါပေမဲ့နောက်ဆုံးကျတော့သူနဲ့စကားမပြောလို့မဖြစ်တော့ဘူးတရားထွင်နေရတာသိပြင်းစရာကောင်းပါတယ်ပြီးတော့ကြောက်လဲကြောက်လာတယ်ဟုတ်ပါပြီထားတော့ဒါနဲ့မင်းဘသူ့ကိုကြောက်တာလေးပြောဆက်မအောင်မျက်တောင်ရှည်ကြီးများအောင်မှမျက်လုံးသည်စတိုကန်တကားဘက်သို့တစ်ချက်များခူးကြည့်သည်အတောင်တွန်းနိုင်သမျှတိုး၍သူ့ဖေးမိကုံကိုဖြည့်သည်ဂရေစီယာကိုကြောက်တာပါဖေဖေဟာဘရန်ဒီကဒေါသဖြင့်ကိုယ်ဇက်ခနဲ့မလိုက်သည်မင်းငါ့ကိုဘာကြောင့်လဲပြောရလဲတတမလိမ့်မအောင်ဖေဖေ तू ကတတကို၆လို့ပါမ
မဒါလီနတ်ကဖေဖေပြန်လာရင်မတိုင်ပါနဲ့လို့တတကပြောရတာနဲ့တတကချိုးစင်းနစ်လိုက်သွားတာအဲ့ဒါကြောင့်မတတအမှန်တိုင်းပြောတာပါယုံပါဖေဖေတတမလေးမဘူးငါမင်းကိုမယုံတော့နီကိုလက်စ်ဘရန်ဒီကတစ်တစ်မှန်မှန်ပြောပြန်သည်မင်းဟာငါ့ကိုလှည့်စားဖို့အတွက်လုံးဝမခံနိုင်တဲ့လှုပ်ဆက်ကိုဖန်တီးလာတာပဲမဟုတ်ဘူးဖေဖေလုံးဝမဟုတ်ဘူးတတမလေးမဘူးတကယ်ပြောတာပါမင်းရင်များသည်ရှန်ကြလာကသူ့နှာခေါင်းနှင့်ပါပြင်ထက်ကိုလင်းစင်ကြလာသည်တတအမှန်အတိုင်းပြောရရင်ဂရီစီယာကတိတ်ကျစရာကောင်းနေဖြစ်ဖြစ်သူ့မှာထားရှိရင်တတဖမ်းလာတဲ့ငါငါးလေးတွေခါကိုသူ့ဓာတ်နဲ့ခုတ်ပစ်တာဇပွဲပေါ်မှာသွေးရည်နီးရဲသွားတာပဲသူ့တတကိုရာမှတက်လိုက်မယ်လို့ထင်ခဲ့တာဖြစ်ဖြစ်သတိမထားမိဘူးလားယင်သူ့ဟန်ဆောင်နေရဖြစ်ဖြစ်သူကတတတို့တစ်ချိန်လုံးသိယောနေရသူဟာလူဆိုးလူညစ်ဖြစ်ဖြစ်နဲ့ဂျိုစီလိုလူကမဟုတ်ဘူးဖြစ်ဖြစ်မင်းရငါ့ကိုဒီကောင်းနဲ့နှိုင်းရသလားကွာဟုဘရန်ဒီကဩသည်အော်ဒါကြောင့်နီကိုလက်စ်တုံသွားသည်နောက်သို့ဆုတ်သွားသည်ထို့နောက်ဝမ်းနဲ့ပတ်လိုက်ဖြင့်ငိုချလိုက်သည်မင်းမှအသိဉာဏ်မရှိရောဘူးလားကွာဟေးဖရန်ဒီကဒေါသကြီးဖြစ်ဆက်ပြောသည်ဓာရီရောသွေးရီရောခေါင်းဖြတ်တာရီရောစုံနေရပဲမင်းတို့တယောက်ယောက်ကတင်မေးလိုက်တာပဲဖြစ်မယ်ခရီးစီယာပျက်စီးအောင်ခြောက်တုံးမို့လို့တာငါလုံးဝလက်မခံဘူးခရီးစီယာဟာလူကောင်းကွာအဆဆအယားယားယုံကြည်စိတ်ချရတဲ့လူတရားကွာသီလားမင်းတငယ်ချင်းဟိုအောက်တန်းစားတီလီချဘိုးထက်အဆင့်တည်းအများကြီးမြင့်နေမဟုတ်ဘူးဖေဖေအထင်လွဲတာဖေဖေအထင်လွဲနေတယ်နီကိုလက်ကရှာကြီးတငယ်ငိုကျွန်းနေရမှပြန်ပြောသည်ဂျိုစီဟာလူကောင်းဖေဖေကောက်စစ်ဝဲသည်အံကိုကြိတ်ထားသည်သူ့လက်နှစ်ဖက်ဖြင့်ကလထိုင်လက်တန်းများကိုတင်းကျပ်စွာဆုပ်ကိုင်းထားသည်ဘောဒါကြောင့်တစ်ပေါ်လုံးထူပူနေသည်မင်းမိတ်ဆွေကသာလူကောင်းဆိုပါတော့ဟေ့နေပါဦးမင်းသူ့ကိုတော်တော်ခင်သလားခင်နေဖေဖေမင်းသူ့ကိုချစ်ကောချစ်သလားတငယ်ကမျက်ရည်များချာမှနေပြီသူ့ဖေးမျက်နှာအကြည့်ကကောင်းနေသည်တသားတို့လူတိုင်းကိုချစ်ရမယ်လို့တင်နာရမဟုတ်ဘူးလားဖေဖေကောက်စစ်ဝင်တစ်ခုလုံးမွေးတကောင်အပေါက်ခံရသည်နဲ့စက်ခနဲဖြစ်သွားသည်လူကြီးမင်းကျွန်တော်ဆရာမလုပ်ပါနဲ့ခင်ဗျာအခုချစ်ချင်းမေးရဖြစ်စမ်းဟိုကောင်မင်းကိုမင်းညာပဲခေါ်သွားတယ်သူ့ဝင်ကိုသူ့ဝင်ကဘာမှလဲကော်ရင်တီလမ်းမှာကောင်းတာပေါ့ကွာစန်ဂျော်ဂျီမြို့ရဲ့အဆိုးဆုံးအညစ်ပတ်ဆုံးအောက်တန်းချဆုံးစင်ရသားရက်ွက်ပေါ့မဟုတ်ဘူးဖေဖေနီကိုလက်စ်ကသတိတစ်ချက်မျိုးချလိုက်သည်သူတို့ရက်ွက်ကအသက်ရှင်ပါတယ်တောင်တန်းကြီးတွေနဲ့ရှုကင်းလှလှပပတွေကောက်ကောက်မြင်ရတယ်လက်ပြာတွေဆိုလည်းအများကြီးပဲဂျိုစီဖမ်မစ်ဆိုရတာအခုတိတ်ရတာရှိရဲ့ဟင်းလဲစားခဲ့ရတယ်ပါကွီတာချက်ထားတာမာရီယာမချက်နိုင်ဘူးဘာကြောင့်လဲဆိုတော့သူကတနေ့လုံးအဝတ်လျှော်ရတယ်အဖိုးပက်ဒရိုကတော့သုံးမွေအိမ်ထိုးတဲ့အလုပ်ကလွယ်ပြီဘာမှမလုပ်နိုင်တော့ဘူးပြီးတော့သူ့ဖေးတင်းမာလုံးသောမျက်နှာထားကြောင့်နီကိုလက်စကားမဆက်နိုင်တန်သွားသည်သူသည်သူ့ဖေးပြုမှုကိုနားမလည်နိုင်လောက်ဖြစ်လျက်ရှိသည်သူ့တွေ့ကြုံပြောပြနေစဉ်ကလေးပီပီချစ်ချင်းအာယုံပြားကအငိုတိတ်သွားတော့လေအခုကျတော့တလောထဲ၍ငိုလာပြန်သည်ဒီလောက်အောက်တန်းကျရဲ့လူရန်စာရင်းနဲ့ငါတာဘလောက်ထိခင်မရင်းနေခဲ့တယ်လဲဆိုတော့သိရတာချင်းနဲ့အားရစရာကြီးပါပဲကွာကဲဆက်ဆမ်းမအောင်နောက်ထပ်ဘာရီများမြင်ခဲ့ရသေးတယ်လေတငယ်ကတချက်များအားရပါရှိုက်သည်တတတို့ဖဲကစားကြသေးတယ်ဘသူတွေလဲတတတို့အားလုံးမေးတတတို့အားလုံးမေးဆိုတာဘသူတွေကိုပြောနေရလေဂျိုစီနဲ့ပက်ဒရိုရဲ့နာပီတတရဲ့ပါကွီတာရဲ့ဂျူအာနာရဲ့လူဝီဆာရဲ့ပြီးတော့အီလီနာနဲ့မကစားဘူးသူကအိယာခင်းနေတယ်ကောက်စစ်ဝင်းတကူလုံးသည်ကြောက်ရွံ့ကြီးတဖွဲတောင်တန်းလျက်ရှိနေသည်သူကဘသူအိယာခင်းနေရလေချိုးစင်းတဲ့တတတို့အိယာကောက်စွဝင်ဦးကမှနောက်ကျူလာသည်မုန်းနောက်ယူဝေးလာသည်သူသည်ကိုယ်ရှေ့သို့ကမ်းလိုက်မင်းနဲ့သူနဲ့အောင်ကြိတ်၍ခတ်တုတ်တုတ်ရေးရသည်ဖုန်နာစကားတလုံးမှဆက်မပြောနိုင်တော့ခြင်းအခန်းထဲတွင်တိတ်ဆိတ်ငြိမ်သက်နေသည်ချစ်ချင်အယုတ်ကြိုးပြဖြစ်သွားသောသူ့ဖေးပုံမှန်ကြီးကနီကိုလက်စ်အငိုတိတ်သွားသည်နားမလည်နိုင်သောအကြည့်ဖြင့်သူ့သားအားတွတ်တွင်းငင်းငင်းကြည့်လျက်ရှိသည်တတဘာလုပ်ခဲ့လို့လဲဖေဖေတတဘာလုပ်ခဲ့လို့လဲကောက်စွင့်ဝင်သည်ထိုင်ရမထသည်ဒိဤတရားနှင့်တုံးလေးလန့်လျှောက်လိုက်သည်သူကိုယ်သူကောက်စွာမထိန်နိုင်လဲကျသွားတော်မူပုံမျိုးစာမီးပေါ်နေရန်ကိုလှမ်းကင်ကအပြူထားသည်သူမျက်နှာကိုလည်းတစ်ဖက်သို့လွှဲထားသည်မင်းသွားတော့အခုလောလောဆယ်အပေါ်ထက်မင်းခန်းထဲမှာပြန်နေနားမငါလာခဲ့မယ်နှခန်းထဲတွင်နောက်တစ်ချိန်ပြန်ပြီးတိတ်ဆိတ်သွားပြန်သည်ဆော့ဆော့ကထက်ပင်ပို၍တိတ်ဆိတ်သွားသည်ကောက်စွင့်ဝင်သည်နီကိုလက်စ်ထွက်သွားပြီးသည့်နောက်အချိန်တော်တော်ကြီးမြငင်းငိုင်လျက်ရှိမိမိရှိသောမိဖို့ဘေး၌ရက်ခါတွေးမိတွေးရာကိုတွေးလျက်ရှိသည်တကားလုံးနောက်ကျူရှုပ်ထွေးလျက်ရှိသည်သူဖာလောက်ဝမီနီနောက်ဆုံးတွင်သူသည်တပြည့်ရှည်တစ်ချက်ကိုချသည်
သူ့အတွက်အကောင်းဆုံးနီလာမှာတစ်ခုရဲသာရှိသည်ထိုနီလာကိုတော့မှဖြစ်ပေးရောမည်သူသည်လက်ကန်ချိနေသည့်ခြေလမ်းများကိုခမ်းမကိုဖျက်ခါဧကန်ခမ်းမ၏တွင်သို့ဝင်သည်ဇပွဲတစ်လုံးတွင်ထိုင်သည်သူ့ဖောင်ရင်းကိုချုပ်၍စာတဆောင်ရေးသည်ပါမုခဂျူဂျီနီဟီလီဗီအမှတ်219ကပူစင်လန်ပါရီမြို့ပြင်သစ်နိုင်ငံအမြင့်ဆုံးလာပါတရေးရှင်တို့မြအရေးကြီးသောကိစ္စဖြစ်ပေါ်နေတယ်ဟာရင်တန်ဘရန်ဒီသူသည်လူခေါခေါင်းလောက်ခလုတ်ကိုနှိပ်သည်ဂရေးစီယာဝင်လာသောအခါလက်ထဲမှစာရွက်ကိုလှမ်းပေးသည်ကားယူပြီးမြှို့ရဲသွားဒီဂျေးနတ်ကိုချက်ချင်းရိုက်ဟုတ်ကဲ့ခင်ဗျာဘရန်ဒီသည်ထိုင်လက်ဆနေရာတွင်ဆက်ထိုင်နေစေပင်ဖြစ်သည်ကားဆက်နှိုးသည်နှင့်ကားထွက်သွားသည်များကြားရသည်သူ့အချီသည်ဥယျာဉ်စီသို့ရောက်သွားသည်သူနှလုံးသည်မိခဲ့သို့ဥလောင်လာသည်သောသာအဆိုင်ခဲသည်ကြီးထွားလာသည်ပောက်ကွဲလုံးမတက်ပြင်းထန်လာသည်ဥယျာဉ်မှုသည်စိမ့်လက်ဆိုပြသောမြက်ခင်းမြည်၏အစွန်းတစ်ဖက်တွင်ရလျက်ရှိသည်အင်းဤချွတ်ထားသည်ဖြင့်ဝါဝင်းသောသူ့အသားရသည်နေရာအောက်တွင်တပ်ပါလျက်ရှိလေသည်သူ့လက်တွင်မှမျက်ခုတ်ထားသည်တက်သွားလိုက်ပြင်းကျလာလိုက်သူ၏လှုပ်ရှားပုံကိုကြည့်နေရသည်မှညံ့ညွတ်ပြပြချင်းရှိလာသည်ချီလိုပင်ကောင်းနေသေးတော့၏ချင်းချင်းနှစ်ပင်ကောက်စစ်ဝင်းရင်ထဲတွင်မုတ်တီဆက်ဆုပ်ခြင်းသည်ဖြစ်ပေါ်လာပြန်သည်သို့တော်လည်းချမများသည်ကင်နာသည့်ဖောင်တိန်ကိုတင့်ကျက်စွာဆုပ်ကိုင်းထားသည်ဖောင်တိန်ကျိုးတန်ထွာလာသည်သို့တော်လည်းသတိမပြုမီဥယျာဉ်မှုသာပြင်းထန်သောမုတ်တီစိတ်ဖြင့်မျက်တာမခတ်ဆွဆွဆက်ဆိုက်ကြည့်နေမိသည်ဟိုးဝေတောင်နှံပြားအင်းများကိုကြော့ပိပိလှုပ်ရှားနေသောလူနေရာအောက်တွင်ဝင်းငနဲ့လက်ခနဲ့ပြွပြွပြပြအယောင်ထွက်နေသောသား